Revisit piano iPhone 7 Plus ဒီကိုပြန်ပြီးတော့ကျွန်တော် revisit ပြန်ပြီးတော့လုပ်ပေးချင်တာပေါ့နော်အဓိကကတော့ကျွန်တော်လည်းဒါ iPhone 8 Plus ကတော့ iPhone 8 တို့မို့ iPhone 8 Plus လောက်ကနေစပြီးတော့ဝယ်သင့်တယ်ဆိုပြီးတော့ကျွန်တော်အကြံပေးထားရတဲ့ရှိတယ်။ဘာလို့အဲ့လိုအကြံပေးရလဲဆိုတော့အဓိကကတော့ဒါ iPhone 7 Plus က iOS update တွေမရတော့ဘူးပေါ့နော်အဲ့လိုနေထားမှာဘာဖြစ်ဖြစ် iOS update တွေထပ်ရနေသေးတယ် iOS 16 တွေပါနဲ့မြင်လို့ရ
ဝင်ပြီးတော့ရေးခဲ့ပြီးတော့ရပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုတစ်ခုကြာမှာပြန်လည်ဆွေးနွေးရတာပေါ့ဒီချုပ်ပေးခဲ့ကြတဲ့တူတူချင်းစီအောင်လည်းကျွန်တော်ကျေးဇူးများတင်ပါတယ်